ဲ့ဒီတော့ဖြည့်ရှင်းဖို့ဖြည့်ရှင်းပြီးတော့ဟုတ်ဘူးလေကျွန်တော်ရုတ်တရက်ကြုံလိုက်ရအဲ့ဒီကကျွန်တော်ဟိုဒီစာနေချင်းသမားတွေအဲ့ဒီပွဲမှာရောက်နေမယ်လို့ကျွန်တော်တကယ်မသိရကျွန်တော်ကပွဲကိုနောက်ကျနေရကိုဝင်နေရတယ်ကျွန်တော်ခေါ်ရလဲဒီပွဲကိုလာကြည့်ဖို့ပဲခေါ်တော့ကျွန်တော်ကမသိဘူးမီဒီယာမင်းပထမတော့မီဒီယာရရှိမယ်ဆိုတော့ကျွန်တော်မီဒီယာရှောင်လဲပေါ့ကားမောင်းလာတော်တော်နောက်ကျအဲ့အဲ့ဒီမှာပြောမယ်ဆိုမမီယူဖြစ်သွားတာပေါ့နော်နောက်ကျမှရလာတကယ်ရင်ဖြေရတပုတ်တူတူကြကျွန်တော်လည်းတကယ်စိတ်ရင်းနိုင်မဲ့ဖြေရပါပို့ပြီးတော့လည်းအဲ့လိုမပြောတတ်ဘူးဘယ်လိုကြောက်လဲဆိုတော့ဒီအောင်ခံစားရတော့တော့ကျွန်တော်လည်းပြောပါဒီအောင်ဆက်စားချင်းကို့သွားတိုက်တဲ့ပုံပြီးပုံမျိုးပန်းသွက်ထွက်လာတော့ရှက်တာပေါ့အဲ့တော့အဲ့ဒီတော့ကတော့ဒေါ်လာထွက်တယ်ရှက်တယ်ဒေါ်လာထွက်တော့ဘူးဒေါ်လာထွက်တော့တငငချင်းဒေါ်လာထွက်တာပေါ့နော်ညာတွင်ချင်းဖုန်းတွေဆက်ပြီးတော့အဲ့လိုပြောတာပေါ့အမေအဲ့လိုတော့မစသိဘူးဗျာကျွန်တော်ပြောရဲနောက်တရက်နှစ်ရက်နည်းနည်းခံစားရတယ်နောက်နေ့မနက်မှာဘာလို့လဲဆိုတော့ကုမွေးနေဖြစ်တယ်ရအောင်အဲ့တော့စိတ်ချမ်းချမ်းသာသာဖြတ်သန်းရမယ်နေ့မှာအဲ့လိုမျိုးတချို့ကြီးကြတော့ဗျာဟိုစတဲ့ပြိတ္တတွေရှိရအဲ့ဒါဘာမှမဖြစ်ဘူးဗျာအေးစေးပဲတချို့ပေါ်လာချင်းကြတော့အဲ့လိုမျိုးတက်မှာအချက်ခွဲတယ်လို့ပုံစံမျိုးလုပ်တယ်လို့ကိုယ်စိတ်တယ်မှာကိုယ်ခံစားရတာပေါ့ဗျာကျွန်တော်လည်းတိတ်မရင်ကြက်သေးပါဘူးဟိုအဲ့တော့အဲ့ဒီအနေနဲ့ကတော့အဲ့လိုခံစားရတာ။နောက်ရကျတော့ကို့ဘာသာကိုစိတ်ကိုပြန်ပြီးပြင်ရတယ်။ကျွန်တော်တခုခုပဲအမြင်နဲ့ကို့ကိုပြင်တယ်။အဲ့ကျွန်တော်စိတ်ကိုပြန်ပြီးပြင်တယ်။အဲ့သူတို့ကောင်ချစ်လို့စားကြရပဲ။စားကြရတဲ့လူကြီးရောလေကို့မုန်းနေတဲ့လူပြောင်းမှမပါဘူးကွာ။အဲ့ပြီးတော့အဲ့လိုမုန်းနေတဲ့လူဆိုလို့ရှင်လေကျွန်တော်ကမုန်းနေတဲ့အတွက်ကျွန်တော်အေးချမ်းပါ။ဆိုတော့ကျွန်တော်အဲ့ရတခုဟာတာလို့ပဲမြင်တယ်။ကျွန်တော်ကိုယ်တိုင်လည်းစားတယ်။အဲ့ထိုးတဲ့လူတွေကိုလည်းကျွန်တော်ဘာမှပြမပြောကျွန်တော်ချစ်လို့ wine throw ကြရလို့ကျွန်တော်တစ်ဖက်ရှိတော့မြင်လိုက်တဲ့အချိန်မှာအရာအားလုံးစိတ်ချမ်းသာပါတယ်။အေးသေးပါဘူး။ကျွန်တော်ကြိုက်တဲ့ throw လေးတွေအများကြီးရှိတယ်သူတို့တွေလည်းကျွန်တော်ပြောရမယ်အဲ့လိုဝိုင်းကြကြပါဘောနော်ပေါ်လာရလဲဖုန်းဆက်ပြီးပြောကြအတိရလဲတားလိုက်စေထုတ်ပါတားလိုက်နိုင်ထုတ်ပါလားလာပြောနေမဟုတ်ဘူးအဓိကကျွန်တော်ကဂျင်း brand လောက်တာကတော့ဒီကဝစ်စာ brand နဲ့လောက်တာဆိုတာလေအဲ့လိုတားလိုက်စေပြီးတော့ထုတ်ဖို့ဆိုတာကတော့တခြား company တွေလာကန်းလှမ်းကြရှိတယ်တကယ်လာကန်းလှမ်းကြနောက်ရက်ကျွန်တော် company နာမည်ရတော့ကျွန်တော်ဟိုအခုလုတ်ဖြစ်မလုတ်ဖြစ်မသိရောမပြောတတ်သေးဘူးဘောနော်တားလိုက်စေကြောင်းကြမယ်ပါလေတုတ်ချင်လို့ပေါ့နော်သူတို့ကွန်မြူနီတော်လည်းစထတော့ brand တက်မကြောင်ညာချင်လို့ပါပဲလာကျွန်တော်အားလုံးခဏရက်ထားအဲကျွန်တော်ဘာမှမသိသေးဘူးကျွန်တော်ကညာမဆုံးပြရဘူးပြီးတော့ဒီလိုတစ်ခုဖြစ်သွားတဲ့ပုံမှာကျွန်တော်ကိုကျွန်တော်လည်းအဲ့လောက်ကြီးကြီးမားသွားမယ်လို့အဲ့လောက်ကြီးဟိုတိုင်းကြပြီးချော်ကြီးအဲ့ဟိုဟိုင်းကြီးနေကြလိမ့်မယ်လို့မထင်တော့လေအဲတဲ့မှာအဲ့လိုဆိုတော့ကျွန်တော်လည်းအဲ့လောက်အားလုံးခဏရက်ထားပါတယ်အဲ့ပါလေစကြောင်ညာတော့ကိုထူလာတော့ကောင်းမှုကြကျွန်တော်လက်ကလန်းနေကြကျေးဇူးများတူနှစ်ဦးနှစ်ဖက်အကျိုးရှိရင်တော့လေရိုက်ပေးမလားရေလို့လေစဉ်းစားနေတာပဲဒါပေမဲ့လည်းကျွန်တော်မဆုံးဖြတ်ရသေးပါဘူးဗျဟုတ်